Automatic transmission ya, lo nggak beli jalan nyari, mana kerus piawa bisa ya leso ya, piuvin lo ya bare, tapi mana piuvin ada kujono, mana doa piya lo di lo nggak beli jalan nyari, mana, acro di ini library ma, di video file ini ma, acro auto kia bau kali ku, acro di piuvin training jen, mana di macam si aw, acro yesi tahun piu lo ya aw, training jen ni lah ni. ကျွန်တော်ဒီပြုပြင်ထိန်းသိမ်းခြင်းပေါ့နော်ဒီမပျက်စီးအောင်ကျွန်တော်ရေးရှိအသုံးပြုလို့ရအောင်ထိန်းသိမ်းခြင်းနည်းလမ်းတွေလည်းကျွန်တော်ဒီကိုယ်ကိုယ်တိုင်ကပေါ့နော်စက်ပြင်းမဲ့ပြုပြင်တမမဟုတ်ရင်ကားကိုအသုံးပြုတဲ့သူပဲဖြစ်ဖြစ်ကျွန်တော်အော်တိုဂီယာကားတွေမပျက်စီးအောင်အတွက်တကူထိန်းသိမ်းတဲ့နည်းလေးကိုမျှဝေပေးခြင်းတာဖြစ်ပါတယ်အဲကျွန်တော်မိတ်ဆွေတို့အနေနဲ့လည်းကျွန်တော်
ပြီးရင်ကျွန်တော်မောင်းနေသူအတွက်ကိုလည်းကျွန်တော်ဘာကောနော်တန်းတန်းတတ်တာရှိအောင်အများကြီးပဲစနစ်တွေကဖန်တီးပေးထားတာဖြစ်တဲ့အတွက်ကိုကျွန်တော်အော်တိုဂီယာဘောင်းကကွန်ထရိုးစနစ်တွေကများတာဖြစ်တဲ့အတွက်အကြောင်းဒီပြည့်ပြင်းတဲ့အခါမှာဒီစနစ်တွေကတအားများပါတယ်ဒါကြောင့်မပြည့်စည်အောင်ကျွန်တော်တို့ထိန်းသိမ်းပြီးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အော်တိုဂီယာနဲ့ပတ်သက်ပြီးတော့သတိထားသင့်တဲ
ဒီနေ့ကျွန်တော်ပြောပြမယ့်ကိစ္စကတော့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 ဒီနေ့ကျွန်တော်ပြောပြမယ့်
ကျွန်တော်ဒါပြင်ကျွန်တော်ဒီနယ်မောင်းနေတဲ့ကားကရှိကိုရွေးနေတယ်ရုတ်တရက်ဘက်ကီယာထုတ်လိုက်တဲ့ဟာမျိုးတို့နောက်ဒီကားကဘက်ဆုံနေတယ်နောက်ကိုပဲရွေးနေသေးတယ်ဒီထုတ်လိုက်တာမျိုးပေါ့နော်ဒါမျိုးတွေကတော့ဒါရှောင်ကျင်ရမယ့်အချက်တွေပဲဖြစ်ပါတယ်မလို့တဲ့အချက်တွေဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်ကားကရှိကိုရွေးနေတဲ့အချိန်မှာပါကင်ထုတ်လိုက်တယ်ဆိုရင်ထဲထဲမှာရှိနေတဲ့
တို့ကားယူနေတဲ့အချိန်မှာဂီယာရွှေ့တာပေါ့နော်ကျွန်တော်တို့ဒီယူနေတဲ့အချိန်မှာပါကင်ရွှေ့လိုက်တာတို့ဒါမှမဟုတ်ရှိကိုယူနေတဲ့အချိန်မှာဒီနေသွားနေတဲ့အချိန်မှာအာထိုးလိုက်တာတို့ဒါတွေကိုတော့ရှောင်ကျင်ပြရမှာဖြစ်ပါတယ်နောက်ထပ်တစ်ချက်ကတော့ကျွန်တော်တို့ neutral ပေါ့နော်ကျွန်တော်ဒီ auto gear ကားတွေမှာဆိုရင် neutral position မှာအဲကျွန်တော် gear free ပေါ့နော်အဲ့လိုမျိုးတစ်ချက်ရှိပါတယ်တော်တော်များများကကျွန်တော်တို့ဂုံးစင်းနေတို့နောက်ကားအရှင်ရနေတဲ့အချိန်မှာ neutral ထားလိုက်တာတို့ဒါမျိုးတွေတော်တော်များလောက်ကြပါတယ်အဲ့လိုမျိုးကတော့မလုပ်သင့်ဘူးပေါ့နော်ကျွန်တော်တို့အဓိကလိုရတဲ့ရေချက်ကတော့စီစားများအောင်လုပ်တယ်ဆိုပြီးတော့ယူဆကြပါတယ်တကယ်တမ်းကတော့ auto gear ကားတွေမှာ free ride တာပေါ့နော် free ride တာကတော့စီစားတက်တာပေါ့နော်စီစားတက်တောင်လုပ်ပြရမှာနော်စီစားများတော့ရှော့ချအောင်ဒီစီစားတက်တောင်လုပ်တာပေါ့နော်ကျွန်တော်တို့ဒီကားကိုမောင်းနေရင်းနဲ့အန်ကို free ride လိုက်တယ်ဆိုလို့ရှိရင်စီစားတက်တောင်လုပ်ပြရမှာနော် sorry ကျွန်တော်စီစားများအောင်လို့ပြောလိုက်မိတယ်အဲ့တော့ကျွန်တော်တို့ဒီစီစားတက်တောင်လုပ်ချင်းဆိုတဲ့ဟာလေးပေါ့နော်ဒါကတော့ကျွန်တော်တို့စီစား
ตะตาอองลุดาก็ยูยูดีแมนูเอลกียร์นี่ออโตเกียร์ก็ไม่ดูอ๋อแมนูเอลกียร์นี่ก็เราเจอเราเมาส์นี่เนี่ยเกียร์ฟรีไอไลท์เนี่ยถ้าสิ่งนี้เนี่ยตัวอะไรวะเนาะอินเดียสโลนี่ถ้าขึ้นนี่เนี่ยเดี๋ยวเราจะมีเนี่ยสีสันตะตาอองลุดาก็เราลงมาอยู่ในเชฟเชฟไปเลยเจอเราออโตเกียร์นี่มา เจ้าอินจวายดีออโตไวน์เป็นชิมเองเอ็นจินเอลลูโลมาดีตัวก็มาดาลลูโลเมตัวก็มาดาลลูโลมาไวน์เป็นอะไรลูโลเมวันนั้นดีออโตเมติทรานสมิชชั่นฟลูเอเย่เป็นอะไรลูโลเมแล้วมีลูโลมาออโตเกียร์ก็เลยช่วยชมมุ้งมีเนี่ยตุสีได้เงี้ยเพราะฉะนั้นเนี่ยลูโลมาพิบาร์เลยแล้วมุ้งเป็นเนี่ยเจ้าว่าฟรีไอไลท์เดียวส่วนเงี้ยเกียร์บ้าก็ลูโลนี่เลยทำไมเนี่ยอินจินก็นี่เลเวลเลยไหมส่วนเงี้ยไวน์เป็นเนี่ยเพราะฉะนั้นจ้าเลยส่วนเง
ကျွန်တော်တို့ဒီချက်လေးကိုပြန်ပြီးတော့အနည်းပြန်ချက်ပါမယ်ဆိုရင်ကျွန်တော်ကားယူနေတဲ့အချိန်မှာပါကင်ထိုးခြင်းကနေရှောင်ကျင်ပေးရမယ်ပေါ့နော်ကားလုံးဝရက်သွားပြီးလေကားလေးဘေးလုံးရက်သွားပြီးကျွန်တော်မှသာပါကင်ထိုးပေးရမယ်ပြီးရင်ညွှန်ထွေးနေထားမှာလေကားသွားနေတယ်လေညွှန်ထွေးပေါ့နော်ဒီအဲဆိုတဲ့နေထားကိုမရှိသေးဘူးဒါပြီးညွှန်ထွေးနေထားမှာလေလီဘာကျန်ကျန်ပုတ်တာပေါ့နော်ဒါမျိုးလည်းမလ
ออโดซีโกกิโลนัดตองมาเตชิงปုံมันเล่ๆปี้ผู้อัตรตัวจารย์รู้ยินยอมไปได้บ่ยอมไปได้บ่เนาะประกอบมันไปไปบาดิตะชูก็ออโดซีโกเล่ได้อาคามากรันกิตขวาซีจ้ะเลยบ่เนาะดาแล้วก็แค่ฉะบาออโดซีโกต้องอยู่ดาจาบาดิกิโลนัดตองเนาะสอจารย์จ่ายตองน่ะบ่เนาะไอ้เหมียวกิโลนัดตองเนาะต้องอยู่ได้อาคามาออโดซีเด้ก็เลยอหม่งนี้นี่จ้ะเลยไอ้หม่งนี้นี่ก็จารย์ดีออโดซีเยกรันกิตบ่เนาะแกมา ဒီတန်လိုက်လေးတွေရှိတယ်အဲ့ဒီတန်လိုက်လေးမှာအမှုန်လေးတွေကသွားကက်ပြီးတော့ကြီးနေအများကြီးပဲပိတ်တယ်ပေါ့နော်ဒီကဲလို့ကားကိုအသုံးပြုရင်လည်းလှုပ်ခါသွားတဲ့အချိန်မှာအဲ့ဒီအော်တိုစီရဲကနေပြီးတော့အမှုန်လေးတွေကတဆိုင်ရာစီလိုင်းတွေကိုရောက်တဲ့အခါမှာစီကြီးပိတ်တာတော့စလိုလိုက်တွေချမ်းပြစ်တာတော့ဒါမျိုးတွေဖြစ်ရင်ဂီယာဘောက်ရဲ့တက်တန်းကိုတိုးစီတယ်ဒါဆိုလို့ရှိရင်ကျွန်တော်တက်တန်းတ
di fitah aku, di PC syara kadawe fitah mu itu ye senong jauh me fitah, di tanli de tunggu ya di resono, CV tunggu ya, mana, di kalau pengen ya solusian, no, di levi tunggu ya, orang kubi ya kau mari, taro pemain Medina lobi lah, mana, jangan odugiya, odusiriu, pemain lele bibu luar deh suraku, mesiru gula fitnya udah bisa bare, lucu karo injuan liga le, odusi dekhal le, jadi om mata jawab le, dulu mule lulu ya, mana. Nah, terdekat kalau auto ziyeh pemana neerwala, mana? Uma Yusuf Musina, tapi bi ajaumi muka auto ziga neerwala, mana? Ya, elem muka auto ziga di Yusuf Musina neerwade akama, jenaru di kuah mati u, setai tomi ya solusian le, kiyabu ya sih ini apa sih barai, dahgal le, terdoli ane ya sih deh cepet apa sih barai, dahjam mau mesiru ane ne, odozi ne le solusian, no, tapi thare odozi gu, kiami lo, sih bi deh apa sih barai, nampet cicak aro, jenaru, kiyabu gari, no, adika, diha maro, kiyabu gari, odozi ma, odozi apa ni ma, jenaru, si time ne kiyan ni sih barai, odozi leve time ne kiyan ni sih, no. Kalau puni ni cima time, ini ni cima time, tu yang kita mah nyonya ni time ni, mana? Kalau mewujud no time dah lalu yari. Kalau auto si kita mah pare kari, kita jauh kari, mana? Kalau mewujud kita jauh kari mah auto si leh lah, bepi bepi. Bi auto kita bau leh lah, bepi bepi. Nampak cakap control unit ni, mana? Ini control unit bepi bepi, transmission control unit bepi bepi. Kalau mewujud leh le kama. BMB do calibration yang lalu biar bare, jono di kiyabau ko BMB do research cara bongsam juga, no calibration yang lalu biar bare, calibration malu bu solution ane si bare, jono jomu raga do calibration malu de kari ga kilo 60 lama, no kilo 60 ane kilo 60 jare magia sama, no, ini mah tapi do lila jere kama, ini kari ga, no, alam yo sedai tone solution. Jono di calibration malu kan, ni cerita itu mili solusian. Ani esii barai, biro dia bawa dia sini aje. Mana, taja mau jono kejauh kari atau macam ni calibration lebih bodoh dah macam barai. Nampak tak cakar o, yang ini cima mana, kahgu dah itu naik dah, mana, dah kahre itu naik dah, dah awal esok jadi biar macam barai. Dah lagi jono sini apa tadi apa ini o, cima dah macam barai. Kajian jono wah, ini luar ni le. Kau wana cajin senulai dia demi tua dia wana. Di jadi tu pule cima, jadi tu pemain cini wana ujian tungsi. Lihat di niha mah jadi nama si bima. Yang ini cima harap jadi nama si barai. Yang ini cima soalnya auto digale. Jom ini dia tua ku. Neneri dia pini mah wana. Alam yo pini dia cima. Jom sekolah nulai mah cajin mount mah soalnya auto digale. Jom di lubrication ini dia cuci ini dia kong kong. Mabih nai dia cima soalnya. Gia bau ye tadang auto di mah. Barai, dah jumpa jenaruh kau naga ro, kau tu demi ni lau nuda biro ma ide cima, no jenaruh suruh ro ide cima, kau demi lau nuda, ini wayale kau kau lepas ni bi,
ဒီအော်တိုဇီကလည်းပုံနေပြီဆိုတော့အချိန်မှသာတုံးနေဆိုရင်တော့ဂီယာဘောက်ရဲ့တက်တန်းကိုလည်းအခြေစင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စီနဲ့ပတ်သက်ပြီးတော့သတိထားတဲ့အချက်လေးတွေဖြစ်ပါတယ်အရေးကြီးတဲ့အချက်ပေါ့နော်ကျွန်တော်တို့စီကတော့လုံးဝမှားလို့မရပါဘူးစီမှားတယ်ဆိုရင်ပြဿနာရှိပါတယ်ဂီယာဘောက်ပျက်စီးနေတာဖြစ်ပါတယ်တချို့ကတော့ကျွန်တော်စီမှားပြီးတော့ကျွန်တော်CVDC ကိုအင်ဒီမှာသ
ကျွန်တော်ကြည့်ရတော့ဒီ
ထုတ်ပြီးတဲ့အပေါက်ကနေပြီးတော့ရေဝင်လာတယ်ဆိုရင်အော်ဒိုဇီနဲ့ရေနဲ့ရောတဲ့အခါမှာအကျွန်ပြဿနာကြီးကြီးမားမားဖြစ်စေနိုင်တာဖြစ်ပါတယ်။ဒါကြောင့်မို့ကြောင့်ရေတွေကိုဖြတ်မောင်းတဲ့အခါမှာအကျွန်အော်တိုဂီယာပေါက်နေတဲ့ကိုရေမဝင်အောင်တရားကျူးဆိုင်စီခြင်းပါတယ်။ရေဝင်သွားတယ်ဆိုရင်တော့ချက်ချင်းတိတယ်ဆိုရင်တော့ကျွန်တော်အော်တိုဂီဖောက်ကြပြီးတော့ဒီပြန်ပြီးပြုပြင်မယ်ဆိုရင်တော့အဆင်ပြေနိုင်မယ်မယ်လေရေဝင်တော့ရေဝင်သွားတာကိုမတိဘူးဆိုရင်တော့အန္တရာယ်ရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရေရှိတဲ့လမ်းတွေမှာဖြတ်မောင်းတဲ့အခါမှာအင်ဂျင်နဲကိုရေမဝင်အောင်လဲကျူးဆိုင်ရတယ်လို့ဂီယာပေါက်ထဲကိုရေမဝင်အောင်လဲကျူးဆိုင်ပြရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်အော်တိုဂီယာတွေနဲ့ပတ်သက်ပြီးတော့ဒီထားတဲ့အချက်လေးတွေပေါ့နော်အော်တိုဂီယာဘောက်ကိုရေရှိအသုံးပြုလို့ရအောင်ဒီထားတဲ့အချက်လေးဖြစ်ပါတယ်ကျွန်တော်ပြန်ပြီးတော့နှိချုပ်ပေးပါမယ်အော်တိုဂီယာဘောက်ကားတွေမှာဂီယာရွှေ့တာပေါ့နော်ဂီယာရှစ်ကိုရွှေ့တဲ့အခါမှာဂီယာတန်ကိုရွှေ့တဲ့အခါမှာလုံးဝသတိထားပေးရမယ်ဒုတိယအချက်ကတော့ကျွန်တော်ဒီ C ပေါ့နော် C ကိုပုံမှန်လဲပေးရမယ်မှန်ကန်တဲ့စီကိုလဲပေးရမယ်စီလဲတဲ့အခါမှာလဲကိုင်းကိခွာပြီးတော့စီးတင်လဲစီးမယ်ဖစ်တာတကယ်လို့ဒီမကောင်းတော့ဆိုရင်လဲဖစ်တာလဲမယ်ပေါ့နော်ဒါအပြင်ကျွန်တော်တို့ဒီပြောက်ကားတွေကတော့မဖြစ်မနေကယ်လီဗေးရှင်းပြန်ပြီးတော့လုပ်ပေးဖို့လိုအပ်တယ်ဒါအပြင်ကျွန်တော်တို့ရမ်းအေးတဲ့ဒေသတွေမှာဆိုရင်ကျွန်တော်အင်ဂျင်ကိုနည်းနည်းပေါ့နော်နှိုးထားတစ်မိနစ်လောက်နှိုးထားမယ်ဒါဆိုရင်ဂီယာဘောက်ရဲ့ဒီအော်တိုစီကလည်းပူနေမယ်ပူသွားမယ်ပေါ့နော်ပုံမှန်ပူချိန်ဒီပါရောက်သွားမယ်အဲ့လိုချိန်ဒီမှာဒါကားကိုအသုံးပြုသင့်တာဖြစ်ပါတယ်အဲဒီနောက်ထပ်အရေးကြီးတဲ့အချက်တစ်ခုပေါ့နော်တတိယအချက်ကတော့ကျွန်တော်တို့အင်ဂျင်ကိုလည်းပုံမှန်မေတီနဲ့လုပ်ပြီးဖို့လိုအပ်ပါတယ်အဲစတုတာအချက်ကတော့ကျွန်တော်တို့ဒီပုံမှန်ပေါ့နော်ဂီယာဘောက်မှာစီယူစိတ်မှုရှိနေတာဆန်စာပိုင်းပြချက်ရှိတာဆလိုနိုင်ပြချက်ရှိတာဒီလိုမျိုးပြချက်ရှိတဲ့အခါမှာလည်းချင်းပြုပြဖို့လိုအပ်ပါတယ်နောက်ဆုံးပြချက်တစ်ခုကတော့ရေတဲကိုဖြတ်မောင်းတဲ့အခါမှာဂီယာဘောက်ထဲကိုရေမွေအောင်တေချာယူစိတ်ပေးတင်တာဖြစ်ပါတယ်ဒါကတော့ကျွန်တော်အော်တိုဂီယာကားတွေကိုကိုတိုင်ပေါ့နော်ဒါတေချာဂူးဆိုင်ပြီးတော့ရေရှည်အသုံးပြုနိုင်အောင်ထိန်းသိမ်းရင်းနှီးတယ်လေးပဲဖြစ်ပါတယ်မိတ်ဆွေတို့ဒီနေ့ live လေးမှာဘူတာပြမြဝင်ပြီးခဲ့တာကတော့ကျွန်တော်အော်တိုဂီယာကားတွေနဲ့ပတ်သက်ပြီးတော့အော်တိုဂီယာရဲ့ထိန်းသိမ်းရင်းနှီးတယ်ကိုမိတ်ဆွေတို့ဘူတာပြမြဝင်ပြီးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ